ကျွန်တော်တို့ဒီလေယာမြေတွေကိုတိတ်ဆိတ်ကားတာကျွန်တော်တို့နှစ်နာကြီးရောကြီးတွေလည်းတပြားမှမရခဲ့ကြပါဘူးအမှန်တကယ်တိတ်နာကကပ္ပစာတိတ်နာ96ချောက်ကွင်းမှာဒါက96ကျွန်တော်တို့ရက်နေတဲ့နေရာကဒါ96ကွင်းအမှန်96ချောက်ကွင်းဆိုတာစိုင်းဘုတ်တွေရှိပါတယ်စောစောတုန်းကကျွန်တော်တို့တွေ့ခဲ့တဲ့စိုင်းဘုတ်တွေပါပဲအဲ့စိုင်းဘုတ်တွေကနေပြီးတော့အစပြုတ်ပြီးတော့အထက်ကိုတောင်းချောက်တင်းသွားတာပါပဲတ
တော့ဒီရပိသားတွေအခုတည်းကိုခြံလာမထားပဲနဲ့ကြောက်စိတ်လမ်းပေါ်မှာကြောက်တိုင်နေလာဆိုပြီးသူတို့အေးရပါဆိုပြီးတော့ကျွန်တော်တို့ဥစီမှာလာသတ်မှတ်ပါတယ်သူတို့တက်နေအေးရတက်မှတ်တဲ့ကိစ္စတွေကျွန်တော်တို့အတွက်ဘယ်လိုဖြစ်မလဲဆိုရင်ကျွန်တော်တို့တောင်သူတွေကတချို့မြို့နယ်ဒေသတွေလို့ညီငယ်တော်ဗမာမှုကူညီပေးထားတဲ့မြောင်းတွေတက်ခဲမြောင်းတွေဘာတွေမရှိပါဘူးဆေးမြောင်းတွေဘာတွေမရှိပါဘူးကျွန်